နှစ်နှစ်ကြာကြာပိတ်ထားခဲ့တဲ့ရုပ်ရှင်ရုံတွေကိုဒီလပြန်ဖွင့်ရမှာကြည့်ရှုသူမရှိသလောက်ငဲပါခဲ့ပြီးတော့ရုံတွေမှာရဲတွေလုံခြုံရေးယူပေးနေတာတွေ့ရပါတယ်ရုပ်ရှင်ရုံတင်တဲ့ပထမဆုံးရက်ညနေ6နာရီပွဲစဉ်ကပြည်သက်ကြည့်ရှုလို့များတဲ့ပွဲဖြစ်ပေမဲ့ဒီကနေ့ညနေမြို့လယ်ရုပ်ရှင်ရုံတွေကိုနိုင်ဝက်ခံဆောင်ကြည့်ပေမဲ့ပြည်သက်ဝင်ထွက်တာမတွေ့ရပါဘူးပထမဆုံးရုံတင်ကအနေနဲ့လူမဲနေမင်းရွှေမုံရည်တို့တည်ယူဆောင်ထားတဲ့ဝင်းမနေခြင်းမှုဇက်ကားကိုရုံတင်ပြသနေတာပါစစ်အာဏာသိမ်းမှုကိုစန့်ကျင်လို့မတရားပုံမှတ်တပ်ထောင်ချခံခဲ့ရတဲ့အမှုပညာရှင်တွေရဲ့ဇက်ကားတွေဇက်တိုက်ပြဖို့စစ်ကောင်စီကစီစဉ်နေတာဖြစ်ပါတယ်ဒီညနေမှာတော့တွင်နဲ့ရှေ့ဆောင်ရုပ်ရှင်ရုံတွေမှာရဲလုံခြုံရေးယူနေတာကိုတွေ့ခဲ့ရပါတယ်ဧပြီ18ရက်မှာရုပ်ရှင်ရုံတော်တော်များများပြန်လည်ဖွင့်ခဲ့ပြီးတော့နေမျိုးတွေမှာလည်းကြည့်ရှုသူမရှိဘူးလို့ဒေသခံတွေကပြောပါတယ်နှစ်နှစ်ကြာကြာပိတ်ထားခဲ့တဲ့ရုပ်ရှင်ရုံတွေကိုဒီလပြန်ဖွင့်ရမှာကြည့်ရှုသူမရှိသလောက်ငဲပါခဲ့ပြီးတော့ရုံတွေမှာရဲတွေလုံခြုံရေးယူပေးနေတာတွေ့ရပါတယ်ရုပ်ရှင်ရုံတင်တဲ့ပထမဆုံးရက်ညနေ6နာရီပွဲစဉ်ကပြည်သက်ကြည့်ရှုလို့များတဲ့ပွဲဖြစ်ပေမဲ့ဒီကနေ့ညနေမြို့လယ်ရုပ်ရှင်ရုံတွေကိုနိုင်ဝက်ခံဆောင်ကြည့်ပေမဲ့ပြည်သက်ဝင်ထွက်တာမတွေ့ရပါဘူးပထမဆုံးယုံတင်ကားအနေနဲ့လူမဲနေမင်းရွှေမုံရည်တို့တည်ယူဆောင်ထားတဲ့ဝင်းမနေခြင်းမှုဇက်ကားကိုယုံတင်ပြသနေတာပါစစ်အာဏာသိမ်းမှုကိုစန့်ကျင်လို့မတရားပုံမှတ်တပ်ထောင်ချခံခဲ့ရတဲ့အမှုပညာရှင်တွေရဲ့ဇက်ကားတွေဇက်တိုက်ပြဖို့စစ်ကောင်စီကစီစဉ်နေတာဖြစ်ပါတယ်ဒီညနေမှာတော့တွင်နဲ့ရှေ့ဆောင်ရုပ်ရှင်ရုံတွေမှာရဲလုံခြုံရေးယူနေတာကိုတွေ့ခဲ့ရပါတယ်ဧပြီ18ရက်မှာရုပ်ရှင်ရုံတော်တော်များများပြန်လည်ဖွင့်ခဲ့ပြီးတော့နေမျိုးတွေမှာလည်းကြည့်ရှုသူမရှိဘူးလို့ဒေသခံတွေကပြောပါတယ်